มหาทิสกะตุฏฐัมปนาอุตโตภะคะวาตากาถาตารวะไตตมิงวุฑุตมิงปาติฏังวินทาลียมันติทิสกัญเยวะนิกันธพุทธังอารัพพปาติฏังทิสโกภันตินิกันธพุทโธอัปปะระดิวะเตภะคะวันตังอุปาทิงกะมิตวะภะคะวาโตทาวะกิอาทิสะภาวนาด้วยปฏิสังยุตตังวาสัมปาทิติตัตมิงปันติวุฑุตมิงปาติฏังมหาทิสกะมีโตทุฏฐันติยะเทศนาโรกဘုန်းတော်၆ပါးသခင်ဖျားရှင်သည်အဘယ်ရတေသာ၌အဘယ်ပုဂ္ဂိုလ်ကိုအကြောင်းပြု၍ဘယ်သို့သောအထုပ်ပါတိကြောင့်ဟောကြားတော်မူခဲ့ပါသနည်းငါရှင်ဝိသာလီပြည်ရ၌ပင်သစ္စကပရပိုက်ကိုအကြောင်းပြု၍ဟောကြားတော်မူအပ်ပါသည်သစ္စကပရပိုက်သည်ရှေးစွာပြည်သောအတိုင်းပထမနေ၌မိမိအယူဝါဒရှုံ၍သွားသောအခါတခုသောရဲ့၌တဝူဒီလာရောက်၍မြတ်စွာဘုရားဆုံးခံကြွတော်မူပါနည်းအချိန်ဝယ်ဝေသာလီပြည်မှာဝန်တော်ဘုရားရှိရာရတ်တို့လာရောက်ပြီးလင်ကာယဘာဝနာစိတ်ဘာဝနာဟူ၍ဘာဝနာနှစ်ပါးရှိကြောင်းဤလောကဝေကာယဘာဝနာကူသာပွား၍စိတ်ဘာဝနာကူမပွားလင်ကာယကဒုက္ခနှင့်တွေ့သောအခါဆင်းရဲကြီးစွာဖြစ်တတ်ကြောင်းစိတ်ဘာဝနာကိုသာပွား၍ကာယဘာဝနာကိုမပွားရလျင်ဇေတတိကဒုက္ခနှင့်တွေ့ကြုံသောအခါဆင်းရဲကြီးစွာဖြစ်ရကြောင်းရှင်ကြီးဂေါတမဤတပည့်သားသာဝကတို့မှမူကာယဘာဝနာစိတ်ဘာဝနာနှစ်ပါးတို့တွင်စိတ်ဘာဝနာကိုသာပွားများကုန်ရကြောင်းဤသာသနာတော်ဝယ်မြတ်စွာဘုရားဤတပည့်သားသာဝကတို့ကိုထိပါပုတ်ခတ်၍ကာယဘာဝနာစိတ်ဘာဝနာနှစ်ပါးနှင့်သတ္တောစကားကိုပြောကြပါသည်ဤသို့သောအကြောင်းအထုပ်ပကြောင့်ဤမဟာသစ္စကသုတ်တံဒေသနာတော်မြတ်ကိုသာမင်ညူးမြတ်စွာဘုရားဟောကြားတော်မူခဲ့ပါသည်ရှင်ဘုရားကထင်စာဟုသောဘဂဝါသစ္စကအနိကန္ထဗုဒ္ဓံပฏิပုံစိတ်တဝါဘာဝနာတော်ရာဝိပစ္စကထေတိအဒါဂောဘန္တိဘဂဝါဂိဉ္စီတေအဂိဝတနာကာယဘာဝနာသုဒ္ဓာတိဧဝမာရိနာသေစကံနိကန္ထဗုဒ္ဓံပฏิပုံစိတ်တဝါဤရာအဂိဝတနာဧကေဧဝံဘောဧကိဝတ္တနာကထင်္စာဧကိဝတ္တနာအဘာဝိဒာကာယောစဟောတိအဘာဝိဒာစိတ်ောစဧဝမဟာဒိနာဘာဝနာထွယံဝိပစိတ်တဝအပြာကာတိထောသောနိကန္ဓာဤသာပြေသောသစ္စကပရဝိကညသောဗျာဤတတိသာပြေသောယန္တာရုံနှင့်ဆက်လင်း၍ကာယဘာဝနာကိုကာယဘာဝနာကိုမပွားများပဲစိတ်ဘာဝနာကိုပွားများသည်ဟုဤသို့ပြောဆိုသောအခါကာလဝေမျက်စွာဖြစ်သည်သစ္စကပရပိုက်ကိုကာယဘာဝနာစိတ်ဘာဝနာတို့ရဲ့အကြောင်းကိုတဖန်ပြန်၍မင်းများတော်မူပြီလင်ထောကာယဘာဝနာစိတ်ဘာဝနာနှစ်ပါးကိုအဘယ်သို့လင်ဝေပန်၍ဟောကြားတော်မူပါသနည်းငါရှင်ဤသို့သစ္စကပရပိုက်ဘာဝနာနှစ်ပါးနှင့်စ၍သာသနာတော်ကိုထိခိုက်၍လျောက်ထားသောအခါသာဝိညုမြတ်စွာဘုရားသည်ဂိဉ္စီတေအဂိဝတ္တနာကာယဘာဝနာသုတာအစရှိသည့်ဖြင့်အဂိဝတ္တနာလွန်၌ဖြစ်သောအသင်သစ္စကပရပိုက်အသင်ဒီကာယဘာဝနာကိုအဘယ်သို့ကြားခုမှဖူပါသည်ဟုမေးမြန်းသောအခါသစ္စကပရပိုက်သည်နန္ဒကိတံဝဆာအစရှိသောမေဂလိကောသလာအစရှိသောပုဂ္ဂိုလ်တို့၏အစေလကအကျင့်ကိုပင်ကာယဘာဝနာအနည်းဖြင့်များစွာဖျားလျောက်ထားပါသည်ထိုကံသဖြင့်ညူများစွာဖျားကတဖန်တည်း၍စိတ်ဘာဝနာကိုမေးမြန်းသောအခါမှမူကားစိတ်ဘာဝနာကိုလုံးဝပင်မဖြည့်ဆို့နိုင်မရှိပါသည်ဒ
ထိုခါသဗ္ဗညုမြတ်စွာဘုရားကအရှင်သစ္စကပရပိုက်ရှင်းသင်ဖြေခဲ့တဲ့ကာယဘာဝနာပင်လင်ဤသာသနာတော်ဝယ်အရိယဓမ္မ၌ယထာဘုဒ္ဓနေရာကြသောကာယဘာဝနာမဟုတ်ချေယထာဘုဒ္ဓနေရာကြဖြစ်သောကာယဘာဝနာကိုမျှမတည်သောအသင်သစ္စကပရပိုက်သည်အဘယ်မှလင်စိတ်ဓာဘာဝနာကိုသိနိုင်ပါအနည်းဟုမင်ကြားတော်မူကြည်လင်ကာယဘာဝနာစိတ်ဓာဘာဝနာကိုမပွားများရဘုံကာယဘာဝနာစိတ်ဓာဘာဝနာကိုပွားပြီသောပုဂ္ဂိုလ်တို့၏ဖြစ်ပုံအလားကိုအကျေတဝန့်ဖွင့်ပြတော်မူပုံမှာဤယာ၌ကာယဘာဝနာဟူသည်မှာဝိပဿနာဘာဝနာကိုဆိုလိုပါသည်စိတ်ဓာဘာဝနာဟူသည်မှာသမထဘာဝနာသမာဓိဘာဝနာကိုဆိုလိုပါသည်သစ္စကပရပိုက်ဤလောကဝယ်အချို့သောဉာဏ်ရမဲ့သောအတုတဝါပုထုဇဉ်ပုဂ္ဂိုလ်သည်ကောင်းသောအိဋ္ဌာယုံကိုတွေ့ရှိသောအခါဒုက္ခဝေဒနာကိုခံစားရပါသည်ထိုသောဒုက္ခဝေဒနာကိုခံစားရသောအခါထိုဒုက္ခဝေဒနာ၌ပင်လင်းသာယာတတ်မြွေနေပါသည်ထိုဒုက္ခဝေဒနာသည်ခန္ဓာတရားသမင်ကြီးမျိုးဖြစ်၍ဥပတိပင်ခန္ဓာငယ်သုံးချက်စီလင်ချုပ်ပြောက်၍သွားပါသည်ထို့နောက်ဘဝံချာကသောဝါဒဝိတိချာကဒုက္ခဝေဒနာအကြောင်းအလျောသာရောက်၍လာသောအခါ၌လေထိုဒုက္ခဝေဒနာကိုအကြောင်းပြုပြီးဆိုရင်းချင်းပင်ပန်းခြင်းကိုကြွေးခြင်းယင်ပတ်စီတီးကြွေးကြောခြင်းပြင်းစွာတူဝေခြင်းတို့ရောက်ရှိရပါသည်အခြင်းသစ္စာအသင်သစ္စကပရပိုက်ထိုပုဂ္ဂိုလ်သည်ထိုသို့ဖြစ်သောပုဂ္ဂိုလ်ဤစိတ်တန်တန်ဝယ်ဖြစ်ပေါ်သည်များသောဒုက္ခဝေဒနာတို့သည်ထိုပုဂ္ဂိုလ်တို့၏ကုသိုလ်စိတ်အလုံးစုံကိုကုန်စေခန့်စေကျွမ်းစေ၍တည်ကြပါသည်အကြောင်းတော်ကစိတ်ဓာဘာဝနာကိုပွား၍ကာယဘာဝနာကာယဘာဝနာကိုမပွားရသောကြောင့်ဖြစ်ပါသည်သို့ဖြစ်ပေါ်လာသောဒုက္ခဝေဒနာတို့သည်လေထိုသို့သောဘောရှိသောပုဂ္ဂိုလ်၏ကုသိုလ်စိတ်တို့ကိုထဝင်းခြင်းကုန်စေခန့်စေကျွမ်းစေ၍တည်နိုင်ပါသည်အကြောင်းတော်ကသမာဓိဘာဝနာစိတ်ဓာဘာဝနာကိုမပွားရရသောကြောင့်ဖြစ်ပါသည်သမာဓိဘာဝနာစိတ်ဓာဘာဝနာကာယဘာဝနာဒီဟူသောဝိပဿနာဘာဝနာနှစ်ပါးကိုပွားများပြီးသောသုတဝါပုထုဇဉ်ပုဂ္ဂိုလ်ကအိဋ္ဌာအယုံနှင့်တွေ့ဆုံ၍ဒုက္ခဝေဒနာဖြစ်သောအခါလီထိုဒုက္ခဝေဒနာကိုတတ်မဲ့ခြင်းတွေ့တာချင်းဆွဲလန်းခြင်းမရှိထိုဒုက္ခဝေဒနာချုပ်ပျောက်ပြီးသည့်နောက်ဘဝံချံကသောဝါဒဝိတိချာကဒုက္ခဝေဒနာတို့ရောက်တော်လီထိုဒုက္ခဝေဒနာပေါ်ဝဲဇိုးရင်ချင်းပင်မှခြင်းကိုကြွေးခြင်းယင်ပတ်စီတိမိတန်းခြင်းဟူ၍လုံးဝမရှိပြင်းစွာတူဝေခြင်းသို့မရောက်ထိုသို့သောဘောရှိသောပုဂ္ဂိုလ်အားဖြစ်ပေါ်သမျှသောဒုက္ခဝေဒနာတို့သည်ထိုပုဂ္ဂိုလ်၏ကုသိုလ်စိတ်ကိုထယ်ဝန်းခြင်းသိမ့်ကျုံယူငင်ကကုန်စေခန့်စေကျွမ်းစေ၍မတည်နိုင်ပါအကြောင်းသောကာယဘာဝနာဖြစ်သောဝိပဿနာဘာဝနာကိုပွားများပြီးဖြစ်သောကြောင့်ဒီထိုသူသဘောရှိသောပုဂ္ဂိုလ်ဤစိတ်ကိုဒုက္ခဝေဒနာတို့သည်လီကုန်စေခန့်စေကျွမ်းစေ၍ထဲဝန်းကျင်လောင်မြတ်၍မတည်နိုင်ပါအကြောင်းသောကသမာဓိဘာဝနာဤဟူသောစိတ်ဓာဘာဝနာကိုပွားများပြီးဖြစ်သောကြောင့်ဒီဟုမင်ကြားတော်မူပါသည်ထိုကသစ္စကပရပိုက်ကအရှင်ကြီးဂေါတမမဟာမူကာယဘာဝနာစိတ်ဓာဘာဝနာနှစ်ပါးကိုအကျွမ်းမဲ့ကုံစင်ပွားများပြီးဟူ၍အကျွမ်းနှုတ်သည်အရှင်ကြီးဂေါတမအပေါ်၌ယုံကြည်ပါသည်ဟုတရားထားသောအခါသဗ္ဗညုမြတ်စွာဘုရားက"အိုသစ္စကပရပိုက်သင်သည်ငါဘုရားအားထိပါ၍၎င်းဂုံတော်တို့ကိုရောက်အောင်မြင့်ဆောင်၍၎င်းပြောပါပြီသည်စင်စစ်တော်ငါဘုရားသည်ယထာဘုဒ္ဓဟုတ်မှန်တဲ့အတိုင်းဝန်ပွင့်ရှင်းရှင်းဝန်ခံရပါမူအကျဉ်းအခါမှစ၍ငါဘုရားသည်ယံဖြစ်သူရောက်ခဲ့ပါသည်ထိုကမှအစာဖြင့်ဒုက္ခဝေဒနာသည်လေငါဖျားဤစိတ်ကိုထဝင်းခြင်းကုံစေခန့်စေကျွမ်းစေ၍ကုံစေခန့်စေကျွမ်းစေ၍ဒီနိုင်ယံဒုက္ခဝေဒနာသည်လေငါဖျားဤကုသိုလ်စိတ်ကောင်းမွန်မြင့်မြတ်သောအပြစ်ကင်းသောစိတ်တို့ကိုထဝင်းခြင်းကုံစေခန့်စေကျွမ်းစေ၍ဒီနိုင်မှုရာအကြောင်းမရှိပါဟုသာဝိညုမြတ်စွာဘုရားသည်ဘာဝနာနှစ်ပါးကိုခွဲခြားစိတ်ဖြာဟောပြတော်မူအပ်ပါသည်ရှင်ဘုရားအထာခောအာဟုသောသစ္စကောနိဂန္ဓဗုဒ္ဓောဘဂဝန္တံကိဉ္ဝစနံဝောစာကထင်စဘဂဝါပရာဏကာလေအတ္တနာအနုဘုဒ္ဓပုဗ္ဗာ
paramokkanta gata dukkha dukkha viranayo bhagade di yabi bhagavato saitam na pariyaraya athandu dhangobani tisako nikanta buddho bhagavanta idarosa nainu na bodo godamata upesati tatharupa dukkha virana yantarupa upanna dukkha virana saitam pariyaraya deithiya nainu na bodo godamata upesati tatharupa dukkha virana yantarupa upanna dukkha virana saitam pariyaraya deithiya di adhagobandi bhagava gehi no ekivodana tiya yidami ekivodana ubhiva tambodana vi tambodata bodhisattva deva tato idarohati eva madina bandi bhagava bhajana kale adana nubuddha bubha paramukkanta gata dukkha dukkha vedana yo vaidhari na bhagati ti yabi bhagavato saitam na pariyadaya athantu tavinyu myaswabhaya thakinga mimi sainalongo lwamo nain tho dukkha verana hu ye machi chang go main naw mu tho akha kala we tissaka paravai di myaswabhaya go be tho tho saka go liao tha bhyamadani myaswabhaya thakinga li mimi nai တရားတရားထုတ်စဉ်ခါကာလ၌ဖြစ်ခဲ့ဘူးသောဒုက္ခဝေဒနာတို့ကိုလကောင်းဒုက္ခဝေဒနာတို့ကိုလကောင်းဖော်ပြ၍ထောဒုက္ခဝေဒနာဒုက္ခဝေဒနာလွန်ခဲ့အမြင့်မြတ်ဆုံးတော်ပင်တော်လီမိမိဤစိတ်ကိုမလွှမ်းမိုးနိုင်ကြောင်းကိုအဘယ်သို့လင်ဖော်ပြ၍ဟောကြားတော်မူခဲ့ပါသနည်းငါရှင်ဘုရားသစ္စကပရပိုက်တိသာဘိညုမြတ်စွာဘုရားကို အိုရှင်ကြီးဂေါတမအရှင်ကြီးဂေါတမအားစိတ်နှလုံးကိုဂုံစေခန့်စေကြွန်စေလောက်အောင်ဒုက္ခဝေဒနာမဖြစ်ခဲ့ဘူးထင်ပါ၏စိတ်နှလုံးကုသိုလ်စိတ်နှလုံးအပြစ်မရှိသောအရှင်ကြီးဂေါတမ၏စိတ်နှလုံးကိုထိခိုက်လောက်အောင်ဒုက္ခဝေဒနာမဖြစ်ခဲ့ဘူးထင်ပါ၏ဟုရွေ့လျောက်သာသောအခါသာမင်ညဉ့်မြတ်စွာဘုရားကဂိဟိနောအေကိဝဒနာတိယာအစရှိသည်ဖြင့် အေကိဝန္ဒနာနွယ်၌ဖြစ်သောအသင်သစ္စကပရပိုက်အဘယ်မှလည်းမဖြစ်ဘူးပဲရှိပါအံ့ဤငါဖျားသည်ငယ်ရွယ်စဉ်ကပင်သက်တော်၂၉နှစ်ကပင်ယဟန်ပြု၍အာလာရဝုဒကယသိနှစ်ပါးတို့အထံဝယ်အာကိဉ္စဉာယရဏသံနိဝသင်္ညာနာသင်္ညာယရဏစံတိုင်အောင်တရားအားထုတ်၍ထိုအာကိဉ္စဉာယရဏနိဝသင်္ညာနာသင်္ညာယရဏတို့သည်လီနိဗ္ဗာန်ရောက်ကြောင်းလမ်းကောင်းမဟုတ်သည်ကိုသိမြင်၍ အလာရာဝုဒကတို့အထံမှာဖဲခဲ့ပြီးလင်ဥဒ္ဓဝေလာတော့ဥဒ္ဓရောက်ရှိ၍ဗဒာနာအလုတ်ကိုလွတ်ဝံသောအခါဗဒာနာအလုတ်ကိုအားထုတ်ဟန်သောငါငါနေသောအခါ၌ငါဖျားယဉ်ညာဝယ်ဥပမာသုံးမျိုးထင်၍လာပါသည်ပထမဥပမာမှာစိုးစိုးသောထင်လီဖြစ်သည်ရေထဲမှာလီစိမ့်၍ထားသည်ထိုသို့စိုးစိုးသောထင် ရည်တဲမှာစင်၍ထားသောထင်ကိုဘယ်နည်းနှင့်မြမိတိုက်တော်လီမိမဖြစ်နိုင်ပြီတဲ့ကဲ့သို့အစ္ဆတသန္တဝေကာမစ္ဆန္ဒတရားကိုလီမပယ်ရှားရသေးဝတ္ထုအယုံကာမဂုံတို့မှလီဆင်ញရာမမနေသေးပဲနဲ့ဘယ်နည်းနှင့်မှထူကာမတရားတို့ကိုလွတ်မြောက်ရာကိုမရောက်နိုင်အာမထုတ်နိုင်ကြောင်းဒုတိယဥပမာမှာရေလွတ်ရာမှာပင်ထားသောထင်မင်းဖြစ်စေ စိုးစွ၍နေပါမူကမိတိုက်၍မရနိုင်တဲ့ကဲ့သို့ထို့အတူပင်အာယုံငါးပါးကာမဂုဏ်တရားတို့မှဆိတ်ရာအရ၌တော့ခေါင်းကောင်းရနိုင်နေစေကာမူလိဣဇ္ဇတသန္တံဝေကာမစ္ဆန္ဒတရားကိုမပယ်ရှားရပါမူကညာမမြင်သည်ဟုသောမိဖို့ကိုမဖြစ်စေနိုင်ကြောင်းတတိယဥပမာမှာမူကိုယောင်၆သောထင်လီဖြစ်စေရမည် တော့ခေါင်းကောင်းရမာလီထားအသောတင်ဖြစ်စေရမည်။ဤငါနှစ်ပါးနှင့်ပြည့်စုံကြီးညွတ်ပါမူကအလွယ်တကူမိကိုဖြစ်စေနိုင်ပြီတဲ့ကဲ့သို့ထို့အတူပင်လင်ဝတ္ထုအယုံကာမဂုဏ်တို့မှဆိတ်၍၎င်းမိမိဤအစ္စတာတန်တံဝေကာမစ္ဆန္ဒတရားတို့မှဆိတ်၍၎င်းဒုရောကောင်းတရားကိုအားထုတ်ပါမူအသိဉာဏ်ဤဟုသောမိအလင်းရမည်ဟုတတိယဥပမာထင်ပါသည်။ထိုအခါဝယ်
သစ္စကပရပိုက်ငါဖရသည်ဤခန္ဓာကိုယ်အတွင်းဝဲပဒါနအလုတ်ကိုပြင်းစွာအားထုတ်လုပ်ကိုင်ခဲ့ပါသည်အံသွာကိုကြိတ်အာကိုပင်နှိပ်၍အကုသိုလ်စိတ်ဖြစ်ဖြစ်သမျှတို့ကိုကုသိုလ်စိတ်ဖြင့်နှိပ်ခဲ့ပါသည်အပြင်းထန်နှိပ်ခဲ့သောအခါငါဖရားဤကိုယ်ခန္ဓာမှချွေးမြပင်ဒီဒီကြားခဲ့ပါသည်ထိုအခါဝင်ငါဖရားဤလုံလာဝိရိယကမလျော်သောဇွဲလုံလာမဆုံးနှစ်သောဝိရိယပင်ဖြစ်ခဲ့ပါသည်တတိလီမြဲမြန်ခိုင်းကြီးလျက်ရှိပါသည်ယူပကံရမှန်မူကားပင်ပန်းနွားနယ်ဆင်းရဲလာပါသည်သို့စဉ်တမျှဆင်းရဲလာသောဒုက္ခဝေဒနာတို့ပင်တော်လီငါဖရားဤကုသိုလ်စိတ်ငါဖရားဤဘာဝနာစိတ်ကိုကုံစေခန်းစေကျွမ်းစေ၍မတည်နိုင်ခဲ့ပါအသင်အဂီကိုသနအနှွဲ၌ဖြစ်သောသစ္စကပရပိုက်ငါဖရားသည်သို့အကြံဖြစ်ပြန်ပါသည်အာနာပါနတို့ကိုအောင်းချုပ်သောအပါနကဇံကိုတဖန်ပြန်၍ငါသည်ကြိုးစားအံ့ဟုအကြံဖြစ်ပြီးလျှင်ခန္ဓာမှ၎င်းနာခေါင်းမှ၎င်းအာနာပါနတို့ကိုချုပ်စေသောအခါအောင့်ချွေထားသောအခါသွမ်ပေါကုမရသောအာနာပါနတို့သည်ရွှေပတိန်သည်ဤဘဘဲဘူမှပြင်းစွာသောအတန်းကဲ့သို့ငါဖရာဤနာတော်အလင်းနှခုမှပြင်းစွာသောအတန်းတို့ဖြစ်ပါသည်ထိုအခါမှလည်းငါဖရာဤလုံလာဝရိယကမဆုံးမနစ်ခိုင်မြဲလျက်ရှိပါသည်တတိတော်သည်လီခိုင်ကြီးလျက်ရှိပါသည်ယူပကယမှမူပြင်းစွာပူပန်နွမ်းနယ်လျက်ရှိပါသည်တို့စဉ်ကလောက်ရောက်သောဒုက္ခဝေဒနာများပင်သောမှငါဖျားဤစိတ်နှလုံးကိုယူကျုံဆွဲဆောင်ကုံစေခန်းစေကျွမ်းစေ၍မတည်နိုင်ခဲ့ပါအေဂီဝဒနာထိုငါဖျားအားတဖန်ဤသို့အကြံဖြစ်ပြန်ပါသည်အပါနကဇံအာနာပါနကိုအောင့်ချွေထားသောအပါနကဗဒါနအလုတ်ကိုပင်တဖန်အားထုတ်ရန်ဆုံးပြတော်မူပြီလင်နာခေါင်းကို၎င်းခန္ဓာကိုယ်၎င်းနာအလင်းနှစ်ဖက်တို့ကို၎င်းထိုအယထာနာတို့မှအာနာပါနမထွက်ရအောင်အောင့်ချုပ်၍ထားခဲ့ပါသည်ထိုအခါထွက်ပေါင်းများသောအာနာပါနတို့သည်ငါဖျားဤဥထိတ်သို့ရင်းထန်စွာတိုးဝေသဖြင့်ကြီးစွာသောဒုက္ခဝေဒနာဖြစ်သောအခါ၌၎င်းနောက်တဖန်ဝဲထိုအာနာပါနတို့သည်ထွက်ပေါင်းများသဖြင့်ငါဖျားဤဥထိတ်သို့တို့ဝေသဖြင့်ပြင်းစွာဥကြီးကောင်းကဲ့ဝေဒနာဆွဲခဲ့သည်ကို၎င်းတို့မှတပါပြင်းစွာထွက်ပေါက်ကိုမရသဖြင့်အာနာပါနတို့သည်ထွက်ပေါက်ကိုမရသဖြင့်ငါဖျားဤဝန်းတော်ကိုအပြင်းအထန်ထိုးခြင်းသဖြင့်ဖြစ်ပေါ်သောဒုက္ခဝေဒနာငါဖျားဤတကိုယ်လုံးကူရှိန်သဖြင့်အပြင်းအထန်ဖြစ်ပေါ်လာသောဒုက္ခဝေဒနာများပင်သောမှလေငါဖျားဤစိတ်နှလုံးကိုကုံစေခန်းစေကြွန့်စေ၍မတည်နိုင်ပါထိုအခါမာလီငါဖျားဤတမ္မပဒံလုံးလဝရိယကမလျော့ဘဲအမြဲတစေတင်းလျက်ရှိပါပေသည်တတိတော်လီအမြဲတစေခန်းကြီးလျက်ရှိပါပေသည်ထိုအချိန်ဝဲအချူသောနတ်တို့သည်ကယဟန်ကြီးကိုဓမ္မသည်သေးပြီးဟု၍ထင်ကြပါသည်အချို့ကသေးပြီးမဟုတ်သေးယခုမှသေးမလို့ဟု၍ထင်ကြပါသည်အချို့ကသေးလီသေးပြီးမဟုတ်သေးမည်သေးစဲလီမဟုတ်ပါဤသည်ပင်ယံဖရာတို့ဤနေခြင်းမင်းဖြစ်သည်ဟုပြောဆိုကြပါသည်အဂိဝသနာအနွယ်၌ဖြစ်သောအသင်သစ္စကပရပိုက်ထိုငါဖရာဤသို့အကြံဖြစ်ပြန်ပါသည်ငါသည်အနီးငယ်မြသောခဲဘွယ်ဘောစင်းတို့ကိုငါသည်အာဟာရကိုဖြတ်တောင်းအပ်ဟုအကြံဖြစ်သောအခါနတ်ဗြဟ္မာပေါင်းတို့ဝိုင်းဝန်း၍အလောင်းမင်းသာကြွေရအားရကိုဖြတ်ပါမူမွေးညင်းလုံးလုံးမှာပင်ကျွန်ုပ်တို့သည်နာဩဇာကိုသွင်းရမည်ဖြစ်ပါသည်ထို့နာဩဇာဖြင့်အလောင်းမင်းသာသည်မျှတာရလိမ့်မည်အကြောင်းပြောသောအခါမသင့်လျော်သည်ကိုတွေးမြင်ဆင်းခြင်းမိသည်ဖြင့်ငါဖျားသည်အနီးငယ်မျှတလက်ဆွမ်းမြသောဘဲနောက်ဤပဲပြုတ်ဤဒလဘဲပြုတ်ဤစသည်တို့ကိုမိဝဲသုံးစွဲခဲ့ပါသည်သို့အနီးငယ်မြသောအစာအာဟာရကိုစားသုံးခြင်းကြောင့်ငါဖျားဤယူပကရအယိုးအစစ်တို့သည်အသက်80 90အရွယ်ပုဂ္ဂိုလ်ကဲ့သို့အစစ်ငုံငော့ချခဲ့ပါပြီဤသို့လည်းငါဖျားဤတကိုယ်လုံးရစရာမရှိအောင်ချုံး၍နေသောအခါကြီးစွာသောဒုက္ခဝေဒနာတို့ဖြစ်တော်လိငါဖျားသည်ဒီကြည်သောသမာဓိမြေခိုင်သောဇွဲလုံးလာဝရိယတို့ဒီကြည်ခိုင်ကြည်သောတတိတို့အမြဲတစေရှိလျက်နေပါပေသည်ထိုကံငါဖျားဤတဏ္ဍဝဲဤသို့သောစိတ်ကြံဖြစ်ပါပေသည်
干了都把我皮包皮皮包子皮包了蛋糕也很不难米干不够就得俺得轮月我被个米干都看为了那个看咱能够也没洗吧阿给月以我被个米干都看为了那片咱们牛站娘我也没收了也难老皮一滴个咱们牛站娘我也也也将咱们后期我月前看看没多来中明个咱就先看那个俺问咱不安面阿周开亚多没几马把地边的三郎娘子变成没几马把地边的三郎娘子变成大便牛大娘我家不让郎娘生子皮子以后对多生人没比脸做的皮干阿地一边穷的又不敢压片没几马把地边的我阿周南米没后期谢的心都与没几马把地边的我就在阿周南亚路马他们没有梦的我三五松边比脸他们没有梦的过三个八的土卡便是我给你们听阿五多的把我们的歌们都搞得没不到那为伴多杀些的片也喊你搞得嘛的把我们拉路别是累吧穿别是别都累越多些别把他那路嘛越给你越给你别户阿皮阿哥送的越多家吧的我的是嘎巴的帮阿皮阿的一度穿没有梦的过没有动作嘎片有不敢呀因阿哥有比脸闹的情为把他们三个滚砸到阿卡微微干砸比地面心脏强大都卡过压给巴的头把他们三强大的领阿皮亚一谁能漏我公子看子转子月老爸被摔了也地面心没有难吗土地亚上大地亚上石头茶上为啥东马为啥西巴从为阿多阿克亚娘带昂亚的片都看为了那个阿皮亚亚西给巴的努得了都看为了那个看咋亚多里都努得了都看为了那的阿皮亚一高母不多谁阿别跟没多求生多谁的龙母公子看子转子奶奶母后巴户那边有面子阿皮亚的把他那阿路阿头多母亲卡拉个不多人看咋给亚多不多一谁过没工资没看资没赚资那样的论给多阿土阿这都要多路卡都卡为了那都过谁家国家和家都没给把的也先别都那都没办的三个安办的阿亚子们当为谁的咋拉比我当地比的干多他妈办那咋的干你妈的妹妹是妈你家也苏拉的是个都得是妈的是个都得是不是他把你你看你看你不是不错不错是都爱要怎么为谁的大大比我的为别子为别子为得是第一第一张班的你们让都不理都让他的话不管他我是哪儿都怎么怎么不让他他的妈也他不理妈他的妈的要妈的我的不让他的一地嘎啦佛大大大大西拉提地亚大马维尼亚当阿印度西瓦努当阿印度萨伊瓦米瓦米亚米达尼萨达丁伊地马达马达瓦布里亚巴纳伊马米西马丁尼盖亚丁卡丹佛大巴瓦斯纳伊塔努巴达达纳多巴塔亚伊盖多迪萨伊德瓦当阿伊亚马当阿罗新宗亚都西亚ပြရီရောဒုဇာလျောက်ထားသောစကားကိုနားဆင်တော်မူကြစေလိုပါသည်ပြရီရောဒီတိပိဒကတရဓမ္မဘာနာဂါရီကအရှင်ဝိသေတသရာဘိဝန္တကိုအဘိဓမ္မာပိဒကနာယီမေသိမေတဲ့တော်ချဲ့လက်များစွာတို့ကိုမေးမြန်းခဲ့ပါသည်ဒုရှင်ဝိသေတသရာဘိဝန္တသည်မေတိုင်းမေတိုင်းမရှင်းလင်းမရှင်းလင်းဖြစ်ကြခဲ့ပါသည်သို့ဖြစ်ပါ၍ရှေးခါကာလကရှင်မဂ္ဂသဗ္ဗအစရှိသောရှင်းရှင်းသောသင်္ဃာနာနှင့်မာတိများတို့သည်ရှေးဥစွာတရားတော်ကိုမင်းများကြဖြစ်စွာမူကြသည်လေထုံမင်းများဖြစ်စွာပြီးသည်ရှားမဲ့၌မြတ်စွာဘုရားဟောကြားတော်မူသောတရားတော်စုကိုသံဃာနာတင်တော်မူကြကုန်သကဲ့သို့ဒုနည်းတူမြေခုခါကာလ၌လေသစ္စာသံဃာနာမဟာသမဘင်းကြီးနဲ့ပါဝင်တဲ့သံဃာနာရှင်ရင်းကိစ္စကိုဆောင်ရွက်တော်မူကြသောအားလုံးသောသင်္ဂိတိကာရကအရှင်သူများတို့သည်အဘိဓမ္မာအဘိကကိုခေါ်ဆွားတော်ဤမြတ်စွာဘုရားဤသံဃာတော်စုတရားတော်စုကိုအစမစ၍တပေါင်းဤအငင်းကြီးတို့ဆိုကားဝမ်းမြောက်ဝမ်းသာနှင့်သံဃာနာတင်ကြပါသို့တက်တော်စီရှင်ဖျားတို့